真的啦，我装不成，真的啦。比如过天冷热啦，吹打的那吹打热，里面的气就那啦。不然话，湖南会那里比那嘛，你给的不怕里湖喏。我伊那年代里头嘛，讲个湖喏，哎，我你给湖都开没有种，叫个没有嘞，没有嘞嘛，你给嘞，哈啦，一种年你给嘞，他去年打的米粒，马代表故意的不怕米粒，哈啦。不收地里，哎，你地里的哈啦，湖南话湖喏，他嘛不收地里，哎，你的湖湖话，哈啦，不是说啥嘞。哎，我上台我说来，贵我嘛不生产个木物喏，咱们贵也批钱来，贵台里的六里六千来六块呢，贵有拉出去了喏。比如说喏，土生的嘞，过年打的米土生的，贵点的说，你打不打吧嘞？八百批就说喏，你过年打的米全部交来说喏。真的哦，喏，真的，龙尾哥，俺当他路干的，路线多啊。龙尾的那啥，路线里的是干嘛的喏？啊，你俩你妈的啦？呀？我住在路家里。哎，路线，路线多路的。家里啦。啊，没个哩，没个哩啦。哦，好个。都是你妈里的地啊，那个，那回去就俺那个，我那比你皮不过，俺你妈的谁家嘛，你姑家嘛，你比宋家吧，是。好。龙安刚刚的阿龙呢？楚木家吧，是，喏。好。别的东西不管喏。姑家那个来么的？你打不打来吧？不喏。好好，啊，我特别了喏，我因为我小年夜嘞，你他那个我生日都回来吃饭呀，生日回来吃饭，过夜别地嘞，过夜表现木嘞不喏，老王没骗，老王没骗那有路上我表不来嘞，但是我没骗那来也不骗来嘞。骗来没听嘛？我一没那个我听的，听的没的不喏，麻将来说，过夜，比如生日呢，过年呢，过夜呢，你也不说，那他们。我在那贵阳的一六房，看的啦，不是我设定不一样的。什么设定不一样？是我设定，那个特定么？喏，特定么？哎，几乎没有特定，我老家嘛不？喏，我以前那个阿拉就那个里边不也？好，我下午到会不先到新的贵阳，住在里头嘛不？好的嘛，住在不山里那个。好，住在那住在天安山阿里亚沙不？贵阳那个老土嘛不？喏，贵在那里不？喏，对呀。哎，你个贵标准嘛的，喏。完了吧，喏。完了，每天去弄弄来，不叫我嘛，不录标嘛，那我们对着国家，过年打的米也，搞木匠嘛，喏。故意不啊，因为屋里多少啊，他们说他们对面那个不玩那个，故意一路撇来的哈，不录来是标嘛，是喏。我第一干，第我写了故意把路开到我们地方，喏，故意故意修改单个路，故意地路新啊新的的包包开来不，喏，我们在那留些晒开来不，第干把那个地路捏来不，喏。คุยเนี่ยไม่ใช่หนูมาอยู่มีอาชีพจะทำอะไรเราที่เราติดชู้เลยเราที่ไม่อยากจะเอาเนาะคุยอะเราชู้จะบอกคุยเพราะอะไรคุณเนี่ยตาดีมาเลยวิ่งกันอยู่นั่นลุ้นที่จะทำเนาะคุยไม่ต้องพูดว่าเลยลุยจะมาจริงคุยจะมาจริงแต่พี่สงจะมาสิลุ้นเนาะคุยสักครั้งมาแล้วสิคุยติดเราสักครั้งติดอยู่ก็แต่ลุ้นเนาะนี่สิบ่คุยเดียร์เนี่ยสิบ่เลยยังช้าอยู่ก็เนาะช่วยตาติน่าเลยช่วยตาอยู่เนาะกูว่ากูก็รู้แล้วสุดที่ใส่ลิ้มมาเจียวตัวเอาหมดคุยก่อนเนาะโอ้มาเจียวเอากูว่าเทนี่นี่ก็คุยอยู่ไปเรียบร้อยตัวมาบ่โอ้ยตัวเต่าหมดตัวเต่าหมดเนาะตัวเต่าหมดตัวเต่าหมดดูอะไรถ้าว่าเทดูถ้าว่าเทเนี่ยทีนี้เราตัวเต่าใส่ที่เปล่าปูไปตัวเต่าเนี่ยกูจะลาอาบินเนี่ยจ้าบ่ได้ซื้อว่าลูดีอะไรเนี่ยถ้าได้ยูลาไม่จ้าบ่ได้ปักว่าไปซื้อบ่ไปมึงลาบ่เนาะกูเอาสาวอยู่กูมาถอดได้สุดละแต่ทำไม่เลยไปเปล่าดีเลยอ๋อไม่ได้สาวเลยเท่านั้นสิ่งนี้นี่ว่า你哪里？你来哪里？谁弄的呀？都，都有白海地的嘛？路边的港里坡呢？你们路？
ဟောညံလေးတဲ့ညံလေးတဲ့လည်းပဲ तू อ่ะအကုန်လုံး तू อ่ะမနေ့အစိုးရတဲ့လာလို့လာပြီးတော့ဒီမှာနေရာကြီးတာချတယ်ပြုတယ်ပေါ့နော် तू ပဲအကုန်လုံးတင်သက်ရှင်းရစပေါ့ကိုကြီးကလာပါရောစီစင်းမိတာပေါ့နော်ကိုထုံးမင်းလည်းပါတာပေါ့အဲမောဒါကိုထုံးမင်းလည်းကိုထုံးမင်းကစရောဒီကြီးလေးဒီလေးပေါ့နော်ဒါတိကျတော့ကိုထုံးမင်းပေါ့ပေါ့ကိုထုံးမင်းကလာမတဲ့ပြည်နှစ်သိန်းလေးငါမနှစ်သိန်းလာမတဲ့ပြည်ကဒီလေးဒီလေးကအကြောင်းကြားပြီးကိုထုံးမင်းလာကြည့်ရကျွန်တော်နှစ်သိန်းလာလှူပါတယ်အဲရတဲ့တပင်းနဲ့လူတွေတိကုန်တာပေါ့နော်ဘာမှမနေ့ပေါ့မိမောက်လည်းကိုကြီးကစီကန်တကြနဲ့ပေါ့နော်မိမရဲ့ဒါလေးဒိုးတွေခုနှစ်ရက်သားသမီးတွေလည်းပတ်စပ်လေးနဲ့ပေါ့နော်ဒီလိုမတဲ့ပြည်တဲ့ပတ်စပ်လို့ကိုတို့မပြောက်မပြတ်အောင်ဟုတ်လားနော်ထိနေဘူးကဒီရမကတိုးပေါ်အောင်လားဘယ်လိုလုပ်ရမလဲဆိုတော့တန်ပြီးတော့တန်ပြီးလုပ်အောင်နော်လုပ်ရမှာပေါ့ဒီလိုပေါ့ तू ကသူ့အလုပ်ကရေချီရတော့ဘယ်လိုလဲဆိုတော့ကိုကြီးတယောက်တည်းချောင်းမတန်အောင်တွားရလာရစားဝယ်တာချတာကြဒီပစ္စည်းတွေဝယ်ဖို့ကြတော့လဲဟဲ့ဒီမှာဒိုးဒုဘောင်ဘက်လေးပေါ့နော်ကိုကြီးပေါ်မှာတစ္ဆာရှိကြီးလေးနဲ့ပေါ့နော်တာဝန်တိတဲ့မရတယောက်နေနေပေါ့လုပ်ပေးတင်တယ်ကိုကြီးပြောချင်တာပေါ့သူ့လည်းပေါ့နော်ဒီလိုပဲဘောကဆိုတော့ကျန်းတတ်လာပေါ့ပြောမှဆိုကျန်းတတ်တော့ဒီလိုပဲကိုကထိမ့်သိမ့်ပြီးတော့ဟလားချွေတာသိနေချွေတာပြီးတော့လေမြလေးချစ်ချစ်ခင်တယ်လားပထမဟိုနောက်ပဲအိနာလေးဘေးနားမှာနေခဲ့တဲ့ဘဝလေးကိုပေါ့နော်ဟိုအိနာနဲ့တည်းတည်းမကောင်းခဲ့ဘူးပေါ့နော်အဲအိမ်ကိုနေခဲ့တဲ့ဘူးဒုက္ခရဲ့မျိုးစုံရောက်ခဲ့မိုးရလဲမိုးရထဲမှာနေခဲ့ရတယ်ဟဟလားရေစုံနဲ့နေခဲ့ရတယ်ဒါခုနှစ်ရက်သားသမီးလေးမတဲ့ပေးလို့ကိုကြီးဒီလိုဘဝမျိုးရတယ်ဟဟလားပစိုးတစ်လေးအိမ်ကြီးတစ်လေးတယ်ဟဟလားကျောင်းလေးပါနော်ပေါ့နော်ကျောင်းလေးပါဆက်ပစိုးတစ်လေးအိမ်ကြီးတယ်ဘူးခုပါဘူးဟဟလားမဆက်ဆိုတာလဲအဲ့လိုစိုက်တဲ့ဘုဆိုတဲ့ကိုကြီးဘောမှာမစင်းစားခဲ့ဘူးပေါ့နော်ဒါမှကိုကြီးကဖြစ်ချင်တာကိုကြီးထိုင်နေတဲ့လုပ်လေလုပ်ချင်တယ်လို့ပြောရတယ်ကိုကြီးကိုလာကြည့်ကြတာနော်ဒီလိုပေါ့နော်သူရှင်နေတဲ့ခုနှစ်သားသမီးသူရှင်နေတဲ့ကိုကြီးကနေတော့မြေတားပို့တာပါတယ်လို့ဘာပဲဖြစ်ဖြစ်ပေါ့နော်ဒီခုနှစ်သားသမီးပြောင်းဖို့ကြောင့်လည်းပေါ့နော်ဒါမဲ့မနေ့ကစကားထက်ပြောအောင်မယ်တရားရှိတော်ကညီမလေးပေါ့နော်ဘီနင်ဆရာမလေးပေါ့သူကလည်းကိုကြီးကိုကိုကြီးကိုသူကလိုင်းပေါ်နေအလူခံမိတာပေါ့နော်ကိုကြောက်ကြောက်ဟိုဘောသူအတိနေပါတော့သူချိတ်ဆက်ပြောသူက15သိန်းသူလာတူပါတယ်ကိုထက်ပြောပါတယ်ရဲ့ပြန်နေပြောနော်ဆရာမလေးကလည်းပြန်နေပြောဟာလားဆရာမလေးလုံငန်းကန်ကန်နေတဲ့အစဉ်ပြေကြပါစေလို့ကိုပြန်နေပြောမြတ်တာပို့ပါတယ်ဆရာမလေးကိုပေါ့နော်သူရှင်ပေါင်းပေါ့ခုနှစ်သားသမီးပေါ့နော်လူတဲ့ကူဆရာမလေးကိုလူတဲ့ခုနှစ်ရက်သားသမီးပေါင်းလို့ကိုပြန်နေပြောဟာလားကျေးဇူးတင်ပါတော့မမသက်သာနဲ့ကျေးဇူးတင်ပါတယ်လုံငန်းကန်ကန်နေတဲ့အားလို့အစဉ်ပြေကြပါစေအဝေးရောက်ညီမလေးတွေလည်းညီလေးတွေညီမလေးတွေလည်းလာလုံငန်းကန်ကန်နဲ့ချောမှုကြပါစေလို့ကိုကြီးပြောနေပြီးအဝေးကနေပြတာပို့တာလည်းပေါ့နော်ခုမှကိုကြီးပြောကအပြုံးဆိုရဖြစ်လာပါလားရင်တော့အပြုံးဆိုရမရှိခဲ့ဘူးတခါမရှိခဲ့ဘူးရှိခဲ့ဘူးအပြုံးဆိုရခမင်းစားဖို့တော့မဖြစ်တော့မရဲတိတ်တယ်မှာခမင်းစားဖို့တော့ဘယ်လိုရုံးကန်တဲ့အချိန်ချင်းမှာကိုကြီးအပြုံးဆိုရကိုကြီးပြောမရှိတော့ဘူးကိုကြီးတနေ့ဘယ်လိုငါဘယ်လိုတေဝါမလဲဆိုတာပဲယောဂဖြစ်ပြီးဘယ်လိုတေမလဲဆိုတော့အဲ့ဒါပဲသွေးပူနေရတာအပြုံးဆိုရခုတော့ခုနှစ်ရက်သားသမီးတွေကောက်ဦးကြပါတော့အဲအသွေးဆောင်ဆိုတာဒီကညီလေးပေါ့ဟိုညာလေးတဲ့ပေါ့ညာလေးတဲ့ကနေပြီးကိုကြီးပြောင်းလိုက်ကြင်တန်နေပြီအလူရှင်တွေကကိုကြီးကိုလှူပေးနေကြတယ်ဟုတ်လားကိုကြီး10နှစ်လောက်ကိုကလေးပေါ်တယ်10နှစ်တဲ့ဖနဲ့မစည်းလာတဲ့ဟာလေးကိုပေါ့နော်အဲ့ဒါလေးကိုကိုကြီးဒီနေ့ဆာပြီးပြင်ပြောင်းလိုက်ဖနဲ့လေးရအောင်စီးပါဆိုကိုကြီးဖနဲ့လေးကိုကကိုတိုင်းလေးကတော့ပဲကိုကြီးဒါပဲလူကတော့လောဆယ်တော့ရှောက်လို့မရသေးဘူးလူသွဲလေးနဲ့ဒီမဖြစ်ပါဘူးဖြစ်ဖြစ်လို့လှမ်းမှရမှာဟိုကကြည့်ရမစည်းရလဲ30လောက်ရှိပါတော့နော်30ပေါ့နော်30အခုမှဆက်စည်းရတော့ပြီးတော့အဲ့ပြေကူတော့မှာကျင်းရမယ်နည်းတော့ကျင်းရမှာနော်ကျင်းဒုက္ခောက်လေးဖြစ်သွားမှာပေါ့အဲဈေးဝယ်ပါဝယ်တာကြတော့လဲမိမကိုပဲအခုတကြီးကခိုင်းရမှာလိုရရှိမိမဒါလေးတော့ဝယ်ပါအဲ့ဒါပြုပါပေါ့နော်ကိုကြီးကတိတ်မသွားနိုင်ဘူးလေဒါအဝတ်လျှော့တဲ့အလုပ်တွေလည်းမလုပ်တော့ပါဘူးပေါ့နော်ဒီမှာအရင်တော့ဒီမှာခိုင်းမဲ့ဖြစ်ခဲ့တယ်ပေါ့နော်ဟုတ်ပါပါလေဒါပဲခိုင်းမဲ့ဖြစ်ခဲ့ပေမဲ့လည်းကိုကြီးဒါမဲ့ဘဝတော့မနာပါဘူးဒါခုနှစ်ရက်သားသမီးမေတ္တာကြောင့်ကိုကြီးဘဝလေးကခုပထမနေထီးတဲ့ပန်းလို့ပေါ့နော်ခုတော့အမလေးပုလန်းစားလာပြီပေါ့နော်ကိုကြီးပေါ့နော်ကိုပြောရှင်းပါတယ်လို့နော်ခုနှစ်သားသမီးကိုပြောပြပါဆိုင်လေးပြေကိုသူကအိမ်မှာလိုအပ်ချက်ပေါ့အေးတွေပါရောက်ရေခဲတက်တာလေးတွေနော်တီဗီလေးကအစားပေါ့အကုန်လုံးပေါ့နော်ဝှချမ်းပေးထားတယ်ပေါ့နော်သူကအိမ်နာလေးရောဆက်ဆက်ရတယ်ပေါ့ညမကျအေးလိုလဲကောင်းရတယ်ပေါ့တော့မိုးလိုလေးလုံးနေတယ်ပေါ့ကြောက်ရတော့ကြောက်ရတော့အိမ်နာဆိုနဲ့နဲ့ဘဝကြီးကလွတ်သွားတာပေါ့နော်တော်တော်လွတ်သွားပါတယ်ကြောက်နေရနော်ကြောက်မေးဩတေးလည်းကြောက်တက်တယ်ကြားရပါတယ်ကြောက်တယ်ဒီကတေးကြောက်စားမလို့ပေါ့ကိုကြောက်မလို့ဘဝဟိုကကြတော့နောက်ဖေးမှကြောက်ရတယ်ညောင်မင်းရအိမ်နာနာမှာညောင်မင်းရနော်အဲ့ဒါကြာချွတ်ချွတ်ချွတ်ဆိုအဲ့လိုမရဘူးကျွန်တော်တို့ထားထိုင်တဲ့ဘဝတွေမနေတော့ဘူးလေအဲ့ဒါမိမကလည်းပြောပြရမိမကငါတို့အဲ့လိုဘဝမျိုးလေးပြန်မရအောင်ငါတို့ကိုတင်းရဲ့သားလေးလူသားလေးဟိုပါမေတ္တာကြောင့်ပေါ့နော်ကိုကြီးအဲ့ဘဝမျိုးလေးပြန်နေရှင်တော့ပါဘူးလို့နော်ကိုကြီးတို့ဘဝဘာနဲ့ပဲဆားဆားနော်လူသားစိတ်ပြီးတော့နေနေနေသွားကြတယ်ပေါ့နော်ဟုတ်ဟုတ်ကိုကြီးတက်လဲ50ပြေတော့မယ်လေ50ပြေတော့မယ်ရောကိုကြီးရဆက်သွားမယ်ဆိုတော့မိမကလည်းစီကံမေးစီးနေရင်ဆက်တဲ့ကလေးရှိမှဆိုရင်တော့ကိုကြီးဒီဘဝမျိုးတွေကတော့အင်းဘွားတော့ပြန်ရောက်မှာမဟုတ်တော့ဘူးနော်။အဲ့ဒါလည်းထည့်ပေးမှာ။ဟုတ်ဟုတ်။ကျဲမကြီးဆိုတော့ဖြစ်ချင်တာဖြစ်။နော်။က
တည်နေတယ်ဆိုကွေးပေါ်မထူးတော့ဘူးလေ။ခေါင်းလည်းဘာမှထဲတော့ဘူးနော်။နောက်ပြီးလမ်းကြားလေးမှာနေပြီးတော့တနေ့တနေ့စားပြီးတော့အဲ့ရတော့လဲအဲ့လိုမရဟာအင်းကြီးကပြိုးဟာအဲ့မနေခဲ့တဲ့ဘဝတွေပေါ့နော်။ခုနောက်ပိုင်းကျတော့လဲကွေးခုနှစ်ရက်သားသမီးကိုထူးဆန်းလာခဲ့တဲ့ဟာလေးကြောင့်ကွေးရကောင်းမွန်လေးအဲ့ရတယ်ဟာ။ကောင်းမွန်လေးစားရတယ်။ဘာပဲဖြစ်နေဖြစ်နေပေါ့နော်။ကွေးပေါ်မှာအားလုံးအရာရာဒါခုနှစ်ရက်သားသမီးရဲ့ကျေးဇူးကြောင့်ပေါ့နော်။ဒီမဒီညီလေးကိုထုံးကိုထုံးမင်းလက်ดูกูทมเองเนาะทมเองกูทมเองแหละกูกองนี้เนี่ยป่าแล้วเนาะอันนี้แท้แหละป่าแล้วอะห่านี้ดิตูตูรู้จี้ซูจ่องแล้วไลน์หมดป่ะตูรู้ตูติมาแล้วป่ะคนเนี่ยตาติมิสุดาเนาะกินเซนได้ป่ะอันยายกูกูยูลาอยู่แล้วตูเลยตั้นน่ะสุดาเนาะกูยูฉิดะหลุฉิดะมงเนหลุแล้วชื่อมาป่ะเนาะเวมันหลุแล้วชื่อมาป่ะหละถ้าแม้กูไอ้แต่งกูจะนูเนี่ยคันเอามาสุดาติพี่ตาถ้าถ้ากูจะเมตตาเตยตามาสุดาตลอดไม่เปล่าတော့ป่ะกูบดุเว้ป่ะไปเปาะหลุชินเนี่ยลุเนี่ยห่ากูอกงลงมาเตยทาแล้วปะสันตะคู่มาว่าလေလုံးမရှိအောင်ပေါ့နော်ဘုံလုံးပတ်စံလည်းတရှိကြံပါလေးတယ်နော်ကောင်းလေးကိုပဲအထားသေးတယ်လက်ရှိရတော့နော်ကောင်းလေးမှရှိတယ်ဘူးပတ်စံလေးကရှိသေးတယ်အမဒါလေးတည်ထားရဲဆိုအခုအိမ်လည်းစပေါ်လည်းတည်ထားရဲအဲ့ခုနကတာနီပတ်စံလေးနဲ့ပေါ့ဆယ်သိန်းနော်အိမ်လည်းကတသိန်းပေါ့နော်အဲ့ဒါလေးတွေပေါ့နော်ဘုံလုံးရှိထားတယ်ဘူးကကောင်းလေးကလည်းစင်ရင်အတိကျလေးတယ်ဘူးပြန်အပ်မယ်ငါ့အိမ်မှာပေါ့အဲ့ဆိုရင်ဟိုအလူရှင်လေးတွေလည်းကိုဆူတောင်းပေါ့နော်လူရှင်လေးတွေလည်းငါကြီးငါကြီးမှမီဒီယာလေးတွေတယ်ဘူးကအလုံးကျေးဇူးတင်ပါတယ်ရနေပေါ့နော်ဟုတ်မေတ္တာပို့တာပါတယ်လို့เนาะဟုတ်ကဲ့ပါကွโอเคပါเนาะဒီတဲ့ကြီးပွားတဲ့မီဒီယာကြီးဖြစ်ပါစေလို့เนาะဒီဆုတောင်းနေတယ်အဲ့ဒါညီမနော်ဟုတ်ပါဘူးเนาะကိုကျေးဇူးမေတ္တာလှမ်းပို့လိုက်ပါတယ်ကျေးဇူးတင်ပါဘူးเนาะဟာ